ကဲအနေနဲ့ရကကျွန်တော်မိတ်ဆွေအားလုံးကျက်တည်မင်္ဂလာပေါင်းခါညောင်းအောင်ချူပန်းတော်မူနေကြပါစေ။ကိုစိတ်နှပြကျမ်းမာသည်တဲ့ကျမ်းမာအောင်ချမ်းသာသည်တဲ့ချမ်းသာအောင်လဲစွန့်ဆောင်တော်မူနေကြပါစေ။အထူးသဖြင့်အခုလို COVID-19 ခုခံစစ်ဝူဟန်ခုခံစစ်ဆင်နွှဲနေတဲ့အခါသမယမျိုးမှာမိမိတို့ရဲ့ကိုယ်စွမ်းဉာဏ်စွမ်းဝိရိယစွမ်းတွေကိုအပြည့်အဝစိုက်ထုတ်ခြင်းအပြင်မပေါ်သောမလျော့သောတတိကြည်စွာထားခြင်းအပြင်အောင်မြင်စွာကြော်လွှားနိုင်ကြပါစေ။ဒီစစ်ပွဲကြီးပြီးတဲ့အခါမှာလည်းကျွန်တော်တို့အားလုံးကြော်ကြော်ပါပါတိုက်တိုက်ဝင်းဝင်းချမ်းချမ်းမြင့်မြင့်ပြန်လည်ဆုံတွေ့ခွင့်ရကြပါစေ။ရနိုင်အောင်လဲစူးစမ်းကြနိုင်ပါစေလို့ကျွန်တော်ဆန္ဒပြုဆုတောင်းတိုက်တွန်းလိုက်ပါတယ်ခင်ဗျာ။အခုကတော့ကျွန်တော်လိုင်းမော်တက်လာတာကနှစ်ဆန်းတည့်ရက်နေ့မြန်မာတို့ရဲ့ထုံးစံနှစ်ဆန်းတည့်ရက်နေ့ဆိုရင်အတိတ်ကောင်းနမိတ်ကောင်းယူကြတယ်မင်္ဂလာယူကြတယ်အဲ့တော့နှစ်ဆန်းတည့်ရက်နေ့မှာခေါင်းစင်းမင်္ဂလာအစီရင်ဆိုပြီးတော့လဲနမိတ်ကောင်းယူပြီးဆောင်ရွက်လေးရှိကြပါတယ်အဲ့ဒီနီလေးဆန္ဒရှိတဲ့လှုပ်ချင်တဲ့မိတ်ဆွေများအတွက်ပြောပြခြင်းလို့ကျွန်တော်လိုင်းပေါ်တက်လာပါတယ်ဆိုတော့အနေနဲ့ရကမိတ်ဆွေများအတွက်လဲကဲကိုစီကိုစီမိမိတို့အစီစဉ်နဲ့မိမိတို့ကိုမိသားစုနဲ့ကိုဆောင်ရွက်နိုင်ကြအောင်ပေါ့နော်ဆိုတော့ဟိုရှိတုန်းကညီမဘယင်းနေဆိုလို့ရှိရင်အလိုဟာမျိုးတွေကိုတဲတဲ့လို့ဆောင်ရွက်လေရှိတာညုတ်ဒီနန်းဒီတာတို့နန်းတက်ပွဲတို့ဟာစစ်မကြီးအထူပြောတဲ့အခါစစ်ထွက်တဲ့အခါတွေဆိုလဲအဲ့ဒါလုပ်လေရှိတယ်အမှန်ကတော့ဘယင်းနီးမမဟုတ်ပါဘူးရတ်သူရတ်သားတွေလည်းလုပ်တာပါပဲဂျာတူတိုးခြင်းလို့ဂျာမာခြင်းလို့ဇီဝတက်ခြင်းလို့ဆိုတဲ့အခါမှာလဲလုပ်တယ်ရန်အပြိုင်ဆိုင်နေများနေလို့ဂျာမာကြီးတွေချူကြနေလို့အစမပြေအထင်းကုန်တွေများနေလို့ဆိုရင်လဲလုပ်ကြတယ်ပေါ့အဲ့တော့အဓိကကတော့အဲ့ဒီမှာခေါင်းစင်းမင်္ဂလာမှာဆောင်ရွက်တာကတော့အထက်ဆောင်မှအောင်နှင်းချမ်းတခန့်ဤသို့မှန်တဲ့လောကီပညာမှာစကားလေးတစ်ခုရှိတယ်မိမိအတွက်ကံကောင်းစေမဲ့အောင်တတ်ရမဲ့အဆောင်ပန်းတွေကလက်မှာကင်မြောက်ပြီးဆောင်နေပေါ့ဗျာအောင်တတ်စေကိုယ့်ကိုဒုက္ခပေးမဲ့နန်းတွေဒီကောင်တွေရန်သူတွေဒီကောင်တွေကောင်းထောင်နေအားကောင်းနေကိုယ့်ဒုက္ခပေးမှာပေါ့ကိုယ့်ကိုရန်လုံမှာပေါ့အဲ့တော့ရန်သူကိုကြတော့နင်းနှိမ်ပြစ်လိုက်တယ်ရန်သူကိုနင်းနှိမ်ပြီးတော့ကိုယ့်အောင်တတ်ကိုဆင်တဲ့တက်ဖြစ်ပါတယ်အဲ့တော့ဒီအစီရင်ကဟိုအချိုးရလာနှမျိုးအတွက်ဆောင်ရကြတယ်ပေါ့မကောင်းတဲ့အညာအခိုက်ကိုရှင်းပလိုက်တယ်နင်းပလိုက်တယ်ခြေမုံပလိုက်တယ်ကောင်းတဲ့အောင်တတ်ဆင်းတယ်ဆိုတော့မကောင်းတာတွေပြေပြောက်ကောင်းကျိုးချမ်းသာတွေရောက်စေဖို့အတွက်အတိတ်ကောင်းနမိတ်ကောင်းယူတော့အစီရင်ဖြစ်ပါတယ်ဗျာအဲ့တော့နေသားအလိုက်ဆောင်ရတာဖြစ်ပါတယ်ဒဏ္ဍာရီသားသမီးအတွက်ဆိုရင်တစ်မျိုးဒဏ္ဍာရီသားသမီးအတွက်ဆိုရင်တစ်မျိုးဇနီးအတွက်ဆိုရင်တစ်မျိုးစသဖြင့်ဆောင်ရတာဖြစ်တဲ့အတွက်ကဲမိမိတို့နေသားနဲ့မိမိတို့လိုက်လံမှတ်သားစီခြင်းပါတယ်ပြီးတော့ဒါကြွင်းငရေရလဲအဲ့ဒီပန်းလေးတွေပစ္စည်းလေးတွေရှာဖွေစုဆောင်ထားပေါ့နှစ်ဆန်းတရက်နေ့မနေ့ကျတော့ဆောက်ရဖို့ဖြစ်ပါတယ်အဲ့တော့ဒီအစီအရင်မှာသူကဘာလို့ວ່າလဲဆိုတော့မိမိတို့နေသားအလိုက်ဘယ်အရက်ကိုမျက်နှာမူပြီးတော့ထိုင်တာခုံလေးတစ်လုံးနဲ့ပေါ့ဗျာအစင်ပြေတဲ့ခုံလေးနဲ့ကလေးထိုင်နဲ့ခွေးချီနဲ့စသဖြင့်ထိုင်တာမယ်ဘယ်နေသားသမီးဆိုရင်ဘယ်အရက်ကိုမျက်နှာမူတာအဲ့ဒါလို့ထိုင်ထားတဲ့အချိန်မှာဘယ်ဘက်ခြေထောက်နဲ့ကပန်းဘယ်ပန်းလေညာဘက်ခြေထောက်နဲ့ကဘယ်ပန်းလေကိုနင်းထားအချင်းညာချီအောက်မှာဘယ်ပန်းတွေကိုနင်းတာနင်းပြီးတော့မှအဆောင်ပန်းတွေခုနပြောတယ်အဆောင်ပန်းအောင်ပန်းတွေကကိုယ်ဘေးနားလေးမှာခမ်းမြင့်လေးတနေရာလေးမှာကလတ်တို့လင်ပန်းတို့ကျွေးပကံလုံးဟာမျိုးပေါ့အဲ့ဒါလိုတစ်ခုခုထဲမှာတင်ထားရမယ်ကိုယ်ဘေးနားလေးမှာအဲ့ဒါကအဆောင်ပန်းအဆောင်ပန်းကိုယ်ဘေးနားလေးမှာအမြင့်လေးမှာတင်ထားတယ်နင်းစရာပန်းတွေကအောက်မှာဘယ်ချင်ညာချီအောက်မှာနင်းထားတယ်အဲ့ဒီချိန်မှာလဲဘယ်မကောင်းတာတွေရှင်းသွားပါလဲငါဒီနှစ်ထဲမှာထောင်တော့ခုနစနှစ်ခုနှစ်တက်မှာလုပ်ငန်းကဘလို့စီးပွားကဘလို့ကျန်းမာရေးကဘလို့လူမှုရေးကဘလို့အခြေရေးကဘလို့ဘာတွေရည်ရွယ်ထားတယ်အဲ့ဒါတွေဘလို့အောင်မြင်ပါစေဆုတောင်းမယ်မကောင်းတဲ့ခိုက်တဲ့ညနာတွေပြေပြောက်ဖို့ကောင်းတာတွေဖြစ်လာဖို့အာရုံပြုမယ်အဲ့ဒီအချိန်မှာကို့မိသားစုတို့ဆွေမျိုးမိတ်ဆွေအပေါင်းအသင်းတယောက်ကတယောက်ကမနဲ့ကို့ကိုခေါင်းလျှော်မယ်ကို့ကထိုင်ထားတယ်ပေါ့နော်အဲ့ဒီအချိန်မှာဆုတောင်းနေမယ်ခေါင်းလျှော်နေချိန်မှာဆုတောင်းပြီးတော့မှလျှော်ပြီးပြီဆိုတဲ့အခါကျတော့မှခေါင်းကရေကိုတန်အောင်လောင်းချမယ်တယောက်ကမုန်းအဖတ်အထေပါတွေမရှိတော့ဘူးတန့်သွားပြီဆိုတဲ့အခါကျတော့မှခုနလင်မန်းတို့ကလတ်တို့ပကံများတို့မှထည့်ထားတဲ့ပန်းပကံပေါ့နော်အောင်ပန်းပကံအဲ့ဒီအောင်ပန်းပကံအောင်ပန်းကလတ်ထဲကိုမှကိုကောင်းကရေအတန့်ကိုညှစ်ချမယ်သဘင်ကရေအတန့်ကိုညှစ်ချတတ်ချအဲ့ဒီအချိန်မှာအောင်တတ်ရဖို့ဆုတောင်းယာရုဘလို့တိုးပါငါလုပ်ငန်းချဲ့မယ်ကိစ္စဘလို့အောင်မြင်ပါသည်ငါမိသားစုရေးအချစ်ရေးအိမ်တော်ရေးမင်္ဂလာကိစ္စအလှူကိစ္စဘလို့အောင်မြင်ပါစေငွေတွေဘလို့ဝင်ပါစေဆူတောင်းမှာပေါ့နော်ကဲအဲ့ဒါဆူတောင်းပြီးပြီဆိုတော့အခါကျတော့မှ
Go chit down and ning at a panu. A young cat go ninch it like a panny woo, calling a matinero. A chaco midazu, Mesu deogani, Judoabido. Go a bot no go young in a near pay ya tita, pay yamina my bobby, 80 bunny a song, calling a macayabu, a chariogan, you bobby song. Go guna, Gangani bido. You need to get it as how man or manager of Google right. Pay a yamina my bobby door, soma. So be lower. At all, Nisa Negaro, Coma Tinda, Pay Yagumina Muamasuri Chep Barre, Duminaradu, Chira of my Beban in Niame, I saw Mam Jacob, Palu Ten Hame, being Gonshaw, the Ocomone Gonshaw, Yi Launcha, Yetam Missure Kajarama, the Pambagane, who go Ganga Yetang, Tacha in it, Amibu, Sudao, being Sharon Ninga Paniga, Chariaga Jubido, Pay Yagubi. Dagane Paniga, Koa Kurai, Kokurai Beya Madwatson, Tralewa. Era Bima, Yimuchuraru Baru O Kamsala Banya Le, Payama Decha, no, Chiku Bidoma, Amuda in Payanda, Alena Mobia, Alena Nep, Amuda in Panadaisi, Lubame, Lubidoma Arimataka Tapido, Pegasari Bolo, Amimadi, Sudamu Pibare. Soro, Sawyama Nisenega, Eddie Dankibare, Era Ko Nida alike, Don't you ame Pani. Sawame Pani, Niame Pani, Yamanari, Quabare, and a legion of Jobia Biba. Tending with Adami Mesuimia. Okay, that tending on, tending with Adami Mesuidi. Nisanda Yanima, they count me gown you, Pido, counseling last, Sawyer Po, so ye. And now Yagum Yanamu Gabame. Tending with Adamia. And now Yagum Yanamu. Nya chine, you are la lino. Pechine, zidonio. Tegelo, you are la cagapin in Wanyo, lino. Tegelo Zinu Kagapini, no? Sozi, Donio, Alule, Sawelo Yabare. No, Baluma Kagami, Gi Usolucine, same man? Donio, Sabe, don't go, Sadabin Sawelo Yabare, no? Edo, who Nina Bani di Garo, a same Pedro Loba, Dimajano, Amyazu Yana in a Bani of Yobiabame, no? Edo, the Ningle with Admiriga, Gauzi Mingla, Sawepo Suyin, and now Yagum Yanamu, Nya Chene, Yuela Lino. Pechine, see don't you, Nina? Go Benali Maro, Caladu, Lemano, Pagamiaru, Ma. Mimu Bang Awe. Mimu Bang Awe. Mimu Bang Kenile, Sujabadu, Pima, Nanyo. Samu, Toma Bono, Kuma, Sentiment, Chalabin and Pango, Samuel Yabare. Mimu Nawe. Gang on Nenyo, W. Chonyo, Eraga, Panema Teme, Mimu Nawe. Gang on Nenyo, W. Chonyo. At a bane matebi denta, being the Ogomon and Gonshome, show, Achimale Sudan Bidoma, Yiri Launcha, Gong Yiri Launcha, Yiri Tanduabi Sure Kajama, Scotsabenga Yigu, Pina, Panega, Pampan, Tegu, Tacha in it, Aumininakis are Sudan. Hello, Sudan Bibi Sure Kajaroma, Coach Ron and Ning at a Panigu, a Chadiogani, you beat up, and now Yagu Dwabi Soma Chibai. Sean and Ning at a Panigu, and now Yamason, Coco Renga Jaro. We banega kalatega asoma au manuigu. Down yama bobby soma mapiabari. Down ya. Era bido ma imucho weza le bido miaso apayama. A muira in chowdai. A lena in chowdai. Lu dam bido tamam bido su down naimare. Come ya. Era tenningly that me may swim ya at it. Counseling last season. Chibari. Salabido. Tenilla that me may swim ya de piabare. Ya. Okay. Agula magaro. Tenilla that me may swim ya de piabare. Hula met Rano Connesson Naku, Nisanti and Mingla Akatamayama. Tanila Dalmi Mia Sawyer and Drep Chibarevia. Tanila Dalmi Viga Miao Yagum Yen Hamupido. Tanila Dalmi Viga Miao Yagum Yen Hamupido, Sawyer Machibare. Nya Chine, Nizanyo Nanyo. Niza Mayaile, Mimio Nabwe. Sawyer Yabare. Pimanyo, Nanyo, Sadim Samuel Yabare, Pechine, Yola Lino, and a Ninha Wokibare. Tenin allowed me, Mesuiga, Nyanha Muyama, Ga, Nyao Yet. Chiron and Niamaga, Nyachi Alma, Niza Nanyo, Pechi Alma, Yola Lino. Go Pena Lima, Anima, and Nidiniama, Lemano, Caladu, Pagamiaro de Magaro, Aumba, and Sambam in the Tenda Maga, the B. Chonyo, Sabe Dongo, Sabeban Kenny, Sose. Don't you? Sebe Tabi Chonyo, Sebe Dongo, Ninzi Connabu, Era, a sound bam, Jinet, Pinali Matan, I will keep body,
ကရင်နာလာမီမြာနော်အဆောင်မန်းတွေကတပြေ6ညွန်းစပယ်3ကုန်နှင်းစီ9ပွင့်ဒန်း9ညွန်းသုံးမယ်ဆိုလဲရပါတယ်နှင်းစီ9ပွင့်ခက်နေရင်ဒန်း9ညွန်းသုံးလို့ရတယ်အဲ့ဒီလိုတင်ထားပြီးတော့မှတရော်ကွန်မွန်းနဲ့ကောင်းရှော့စုတောင်းမယ်မကောင်းတာတွေကြောင်းကောင်းတာတွေလာပါစေအောင်ပါစေစုတောင်းပြီးတဲ့အခါကျတော့မှတရော်ကွန်မွန်းနဲ့ကောင်းရှော့ရေလောင်းချရေတက်ပြီဆိုတဲ့အခါကျမှခုနအဆောင်မန်းအောင်မန်းတွေပေါ်မှာကိုစပင်ကရေကိုတတ်ချရင်နဲ့အောင်မြင်မှုစုတောင်းပြီးပြီဆိုတဲ့အခါကျတော့မှကိုခြေတော့နဲ့နင်းခဲ့တဲ့ပန်းတွေကိုအချားတရားကနေယူပြီးတော့မြောက်ရက်မြောက်ရက်မှာဆုံးအောင်ဖြစ်ပါတယ်ဒင်းလာသားသမီးတွေတဲ့နင်းခဲ့တဲ့ပန်းတွေကိုဆုံးအောင်ကမြောက်ရက်ဘေးကအဆောင်မန်းအောင်မန်းတွေကိုတော့ကိုကိုတိုင်အနောက်တောင်ရက်ကိုသွားပြီးဆုံးအောင်ဖြစ်ပါတယ်အနောက်တောင်ရက်ကိုကိုတိုင်သွားပြီးဆုံးအောင်အနောက်တောင်ရက်ပြီးပြီဆိုတဲ့အခါကျတော့မှအဝိဇ္ဇာလဲနော်အဝိဇ္ဇာတန်းတဲ့မြတ်ဘာညာလဲပြီးတော့မြတ်စွာဘုရားမှာအမွှေးတိုင်15တိုင်အလေးတိုင်15တိုင်လှူဝတ်မှာဖြစ်ပါတယ်အချားတော့လူပဲပစ္စည်းများတွဲပြီးလှူလို့လည်းရပါတယ်ကိုနှစ်တက်တယ်လို့ဖျားရှိခိုးတာကရော့တာရွတ်တာဖတ်တာပူစောတာစိတ်တိုင်းကဆောင်ရွက်နိုင်ပါတယ်နော်ကဲအဲ့ဒါဒီတင်းလာသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်အင်္ဂါသားသမီးမိတ်ဆွေများအတွက်လာပါပြီဗျာကဲဒီတကအင်္ဂါသားသမီးမိတ်ဆွေများနှစ်ဆန်းတရက်နေမှာဆောင်ရွက်ဖို့ခေါင်းစင်းမင်္ဂလာအစီရင်ဖြစ်ပါတယ်အင်္ဂါသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဗျာအင်္ဂါသားသမီးမိတ်ဆွေတွေအတွက်ကောင်းစေမင်္ဂလာအစီရင်ကအနောက်တောင်အရက်ကိုမျက်နှာမူပြီးတော့ထိုင်တာအနောက်တောင်ရက်ညာခြေနဲ့တရညွန့်6ညွန့်တရညွန့်6ညွန့်သို့မဟုတ်3ညွန့်သို့မဟုတ်2ညွန့်သို့မဟုတ်3ဟုံညွန့်တောက်ကြံတယ်ပေါ့နော်6ညွန့်နင်းထားလို့ရပါတယ်ညာခြေနဲ့တရ6ညွန့်ဘဲခြေနဲ့မြေစာ9ညွန့်အဲ့ဒါနင်းထားပါမယ်ဘေးနားလေးမှာလေမန်းနဲ့ကလတ်တဲ့ဗကံများတဲ့မှာကြတော့နှင်းစီ9ပွင့်ရွက်လာ6ညွန့်အုံးကညအဲ့ဒါတင်ထားပါမယ်အဆောင်ပန်းဖြစ်နေတင်ထားဖို့အောင်ပန်းဖြစ်နေတင်ထားဖို့ကနှင်းစီ9ပွင့်ရွက်လာလေးညုံအုံးတညုံအဲ့ဒါလေးအမြင့်လေးမှာတင်တာပြီးရင်တရော်ကမွန်းနဲ့ခေါင်းရှော်မယ်ရေတန့်အောင်လောင်းချရေတန့်ပြီဆိုတဲ့အခါကျမှအဆောင်မန်းအောင်မန်းလေးထဲမှာသပင်ကရေကိုတတ်ချရင်းနဲ့အောင်မြင်မှုထူတောင်းမယ်ပြီးရင်ကိုခြေထောက်နဲ့နင်းခဲ့တဲ့ပန်းတွေကိုအချားတရက်ကနေယူပြီးတော့အနောက်တောင်အရက်ကိုသွားဆွမှာမယ်ခြေနဲ့နင်းတဲ့ပန်းတွေကိုအနောက်တောင်အရက်ငင်္ဂလာသမီးတွေကနော်ဘာလဲကပန်းနေအဆောင်မန်းအောင်မန်းတွေကိုတော့ကိုကိုတိုင်းယူပြီးတော့အနောက်ရက်မှာသွားပြီးဆုံးဖို့ဖြစ်ပါတယ်အနောက်ရက်ပြီးတော့မှရေမှုချိုးအဝဲစားလဲပြီးတော့မြတ်စွာဘုရားမှာအမွှေးတိုင်းရှစ်တိုင်းပြောင်းတိုင်းရှစ်တိုင်းလှူဒန်းပူတော်ဖို့ဖြစ်ပါတယ်အဲ့ဒါအင်္ဂါသားသမီးမိတ်ဆွေများအတွက်ခေါင်းစိတ်မင်္ဂလာအစီအစဉ်ဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ဗုဒ္ဓသားသမီးမိတ်ဆွေများအတွက်ပြောပြပေးမှာဖြစ်ပါတယ်ဗုဒ္ဓသားသမီးမိတ်ဆွေတွေနှစ်ဆန်းတရနေ့အခါတည်းများမှာဆောင်ရွက်ဖို့ခေါင်းစိတ်မင်္ဂလာအစီအစဉ်ကဲလာပြီဗုဒ္ဓသားသမီးမိတ်ဆွေတွေအရှိမြောက်အရက်ကိုမျက်နှာမူပြီးထိုင်တာအရှိမြောက်အရက်ညာခြေနဲ့ဒန်း9ညွန်းဘဲခြေနဲ့တရ6ညွန်းကိုနင်းထားညာခြေနဲ့ဒန်း9ညွန်းဘဲခြေနဲ့တရ6ညွန်းကိုနင်းထားကလတ်ထဲမှာလင်မန်းထဲမှာပကံများထဲမှာအဆောင်မန်းအောင်မန်းအဖြစ်ကအုံးတညွန်းခန်းကော်2ညွန်းမိမျိုးပန်း9ဝက်မိမျိုးခဏညေစာ9ညွန်းအုံး1ခန်းကော်2ညစာငါတို့မဟုတ်မင်းမျိုးငါအဲ့ဒါဒေးနာလေးမှာအဆောင်အောင်မန်းဖြစ်နေတင်ထားမယ်တရော်ကမွန်းနဲ့ခေါင်းရှောင်းမယ်ရေလောင်းချရေတန့်ပြီဆိုမှအဆောင်မန်းအောင်မန်းလေးထဲမှာခေါင်းကစပင်းလေးကိုရေကိုတတ်ချပြီးတဲ့အခါကျတော့မှမိမိခြေထောက်နဲ့နင်းခဲ့တဲ့ပန်းလေးခြေထောက်နဲ့နင်းခဲ့တဲ့ပန်းလေးကိုအချားတရက်ကနေယူပြီးတော့အရှိမြောက်ရမှာသွားပြီးဆွတ်မှုဖြစ်ပါတယ်ခြေထောက်နဲ့နင်းခဲ့တဲ့ပန်းလေးကအရှိမြောက်ရမှာဆွတ်မယ်မိမိကိုယ်တိုင်ကကျတော့လင်ပန်းလေးကကလတ်ထဲကအောင်မန်းတွေကိုအနောက်မြောက်ရက်မှာသွားပြီးဆွတ်မှုဖြစ်ပါတယ်ဗျအဲ့ဒါဗုဒ္ဓသားသမီးများဖြစ်ပါတယ်ပြီးတော့မှရေမိုးချိုးဝေကောင်းဇာလတန်တန်ပြင်းပြလေးဝစ်ပြီးတော့ဖခင်မှာအမွှေးတိုင်း18တိုင်းအလင်းတိုင်း18တိုင်းလူတန်းပူဇော်ပါမယ်အခြားသောမိမိလူဝဲပစ္စည်းများလည်းလူနိုင်ပါတယ်မိမိဆန္ဒရှိသလိုကိုယ်စိတ်ကြည်နူးသလိုတရားပေါက်သလိုရွတ်ဖတ်ပူဇော်ခြင်းများပြုလုပ်နိုင်ပါတယ်အဲ့ဒီမှာလည်းအောင်တတ်တွေရဖို့ဆုတောင်းပါအဲ့ဒါဗုဒ္ဓသားသမီးများအတွက်ခေါင်းစဉ်မင်္ဂလာအစီအစဉ်ဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ကြာသာပရိသသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဗျာကဲကြာသာပရိသသမီးမိတ်ဆွေများဆောင်ရွက်ရမယ်ခေါင်းစိတ်မင်္ဂလာအစီရင်အရှိအရာကိုမျက်နှာမူပါမယ်ကြာသာပရိသသမီးများအရှိအရာကိုမျက်နှာမူညာခြေနဲ့အုံးတညွန့်ဘဲခြေနဲ့ဒန်း9ညွန့်ကိုနင်းထားညာခြေနဲ့အုံးတညွန့်ဘဲခြေနဲ့ဒန်း9ညွန့်ကိုနင်းထားဘေးကကလတ်ထဲလင်မန်းနဲ့ဗကံများထဲမှာအဆောင်မန်းအောင်မန်းအဖြစ်နဲ့ခန်းကော်2ညွန့်တပြေ6ညွန့်စပယ်3ကုန်တင်ထားကံကော2တပြေ6စပယ်3
အဲ့ဒါတင်ထားပါမယ်စပယ်၃ခုခက်နေရင်စော်စိမ်၃ညွန့်ပေါ့နော်ပြီးတော့မှတရော်ကုန်းမနဲ့ခေါင်းလျှော့ရေလောင်းချရေတက်ပြီဆိုတဲ့အခါကျတော့မှဘန်းထဲကကလတ်ထဲကအောင်မန်းနေပေါ်မှာကို့ခေါင်းကရေကိုတတ်ချရင်းနဲ့အောင်တတ်ရဖို့ဆုတောင်းပြီးရင်ကို့ခြေထောက်နဲ့နင်းခဲ့တဲ့ပန်းတွေကိုအခြားတယောက်ကနေယူပြီးတော့အရှိအယမှာပွားပြီးဆွမ်းအောင်မှဖြစ်ပါတယ်ခြေနဲ့နင်းခဲ့တဲ့ပန်းတွေကအရှိအယလင်မန်းထဲကအဆောင်မန်းအောင်မန်းတွေကိုဝေထားတော့ကို့ကိုယ်တိုင်အရှိမြောက်အယမှာပွားပြီးဆွမ်းအောင်မှဖြစ်ပါတယ်ပြေတော့မှရေမိုးချိုးဘုရားစာတန်တမင်းများလဲလဲပြီးတော့မြတ်စွာဘုရားမှာအမွှေးတိုင်16တိုင်အလင်းတိုင်16တိုင်လှူဒန်းပူဇော်ရမှာဖြစ်ပါလေ။ကျန်တဲ့လူပဲပစ္စည်းများတွဲပြီးယူနိုင်ပါတယ်။မိမိကရာပေါက်တလို့လှူဒန်းပူဇော်ရုပ်ဖတ်တရေစေခြင်းများပြုနိုင်ပါတယ်။အောင်တတ်ရဖို့ဆုတောင်းပါ။အဲ့ဒါကြာရေသားသမီးများအတွက်ဖြစ်ပါတယ်။ဆက်လက်ပြီးတော့တောက်ကြာသားသမီးမိတ်ဆွေများအတွက်ဖြစ်ပါတယ်ဗျာ။တောက်ကြာသားသမီးမိတ်ဆွေတွေကအရှိတောင်ရကိုမျက်နှာမူပြီးတော့ဆောင်ရမှာဖြစ်ပါတယ်။ကောင်းစေမင်္ဂလာအစီရင်အရှိတောင်ရကိုမျက်နာမှုမယ်။ညာခြေနဲ့ကန့်ကွန်နှစ်ညွန့်။ဘဲခြေနဲ့အုံးတညွန့်ကိုနင်းထားမှာဖြစ်ပါတယ်။ညာခြေနဲ့ကန့်ကွန်နှစ်ညွန့်။ဘဲခြေနဲ့အုံးတညွန့်ကိုနင်းထား။ဘေးနာကကလတ်တဲ့လင်မန်းနဲ့တကံများထဲမှာတော့အဆောင်မန်းအောင်မန်းအဖြစ်ကဇပယ်၃ခုနှင်းစီ9ပွင့်ရွက်လာလင်းညွန့်။ဇပယ်၃နှင်းစီ9ရွက်လာလင်းအဲ့ဒါလေးအမြင့်တနေရာမှာတင်ထား။ပြီးတော့မှတရားကုန်းမင်းနဲ့ကောင်းလျှော့ရေလောင်းချရေတန့်သွားပြီဆိုမှအဆောင်မန်းအောင်မန်းတွေပေါ်မှာခေါင်းကစပင်ကိုရေကိုတတ်ချရင်အောင်မြင်တတ်အောင်တတ်ရဖို့ဆုတောင်းပြီးရင်ခြေထောက်နဲ့နင်းခဲ့တဲ့ပန်းတွေကိုအခြားတယောက်ကနေယူပြီးတော့အရှိတောင်ရမှာသွားပြီးဆုံးအောင်မှာဖြစ်ပါတယ်ခြေထောက်နဲ့နင်းခဲ့တဲ့ပန်းတွေကိုဆုံးအောင်မှာကတောက်ကြသားသမီးတွေအရှိတောင်ရမိမိကိုယ်တိုင်ကလည်းပဲဘန်းထဲကပန်းတွေအောင်မန်းတွေကိုအရှိတောင်ရမှာပဲဆုံးအောင်မှာဖြစ်ပါတယ်ပြီးတော့မှဘဝစားလဲလဲပြီးတော့ဟလာဖရမအမွှေးတိုင်27တိုင်းအလင်းတိုင်27တိုင်းလှူဒန်းပူဇော်နိုင်ပါတယ်အခြားသောလူပဲပစ္စည်းများလှူခြင်းရွတ်ဖတ်တဲ့ဇေခြင်းများမိမိစိတ်တိုင်းကြဆောင်ရွက်နိုင်ပါတယ်အတိတ်ကောင်းနေမိကောင်းယူနိုင်ပါတယ်အဲ့ဒါတောက်ကြသားသမီးများတို့ဖြစ်ပါတယ်ဗျကဲဆက်လက်ပြီးတော့စနေသားသမီးမိတ်ဆွေများအလှည့်ကိုရောက်လာပါပြီတောင်ရက်ကိုမျက်နှာမူပြီးတော့ဆောင်ရွက်ပါညာခြေနဲ့ဇီးသုံးညွန့်ဘဲခြေနဲ့ကန့်ကွန်နှစ်ညွန့်ကိုနင်းထားပါညာခြေနဲ့ဇီးသုံးညွန့်ဘဲခြေနဲ့ကန့်ကွန်နှစ်ညွန့်ဘန်းထဲမှာကလတ်ထဲမှာတကံများထဲမှာရွက်လာလေးညွန့်အုံးတညွန့်မင်းမျိုးပန်း၅ပွင့်မင်းမျိုးမရရင်ညေစာ၅ညွန့်ရွက်လာလေးအုံးတညေစာ၅အဲ့ဒါလေးတင်လားတရကုံမနဲ့ခေါင်းလျှော်ရေလောင်းချရေတက်ပြီဆိုတော့ခါကြရမှာအဆောင်မန်းအောင်မန်းတွေထဲမှာကို့စပင်းကရေကိုတတ်ချရင်အောင်မြင်ခြင်းတဲ့ကိစ္စဆုတောင်းပြီးရင်ခြေထောက်နဲ့နင်းခဲ့တဲ့ပန်းတွေကိုအခြားတရားကနေယူပြီးတော့တောင်အရက်ကိုသွားပြီးဆွမ်းအောင်မှာဖြစ်ပါတယ်ခြေထောက်နဲ့နင်းခဲ့တဲ့ပန်းတွေကိုဆွမ်းအောင်မှာတောင်အရက်ကိုယ်တိုင်ကကြတော့အဆောင်မန်းအောင်မန်းတွေကိုညောက်ရမှာသွားပြီးဆုံးအောင်မှာဖြစ်ပါတယ်။ပြီးတော့မှရေမိုးချိုးဘဝစားလေးပါလေးလဲလဲပြီးတော့မြတ်စွာဘုရားမှာအမွှေးတိုင်ဆယ်တိုင်အလင်းတိုင်ဆယ်တိုင်လှူဒန်းပူဇော်ရမှာဖြစ်ပါလေဗျာ။ကဲအဲ့ဒါဒီအခုလာမဲ့နစ်ဆန်တရက်နေ့မင်္ဂလာအခါတမရမှာကျွန်တော်မိတ်ဆွေများမိမိတို့နေသားအသီးသီးအလိုက်မကောင်းတာတွေပြေပြောက်လို့ကောင်းကျိုးချမ်းသာရောက်ရှိစေဖို့အတိတ်ကောင်းတဲ့မိတ်ကောင်းယူတော့အထက်ဆောင်မှအောင်နေချမ်းအစီအစဉ်တို့မဟုတ်ကောင်းစင်မင်္ဂလာအစီအစဉ်ဖြစ်ပါတယ်ကဲအဲ့တော့မြားသွားဖျင်းတော့မနေ့ပိုင်းနေဆောင်ရွက်ကြတာပေါ့ဗျာအတိအကျလှုပ်ချင်ရင်အချိန်အတိအကျရွေးချင်ရင်တနင်္ဂနွေသားသမီးတွေကမနေ့9နာရီခွဲကနေ9နာရီအတွင်းမနေ့9နာရီခွဲကနေ9နာရီအတွင်းမှာဆောင်ရွက်နိုင်ပါတယ်ဒါမှမဟုတ်ရင်10နာရီခွဲကနေ12နာရီအတွင်းမှာဆောင်ရွက်နိုင်ပါတယ်တနင်္ဂနွေသားသမီးတွေမနေ့9နာရီခွဲကနေ9နာရီတို့မဟုတ်10နာရီခွဲကနေ12နာရီအတွင်းမှာဆောင်ရွက်နိုင်ပါတယ်တနင်္ဂနွေသားသမီးတွေမနေ့9နာရီခွဲကနေ9နာရီအတွင်းတနင်္လာကမနေ့9နာရီခွဲကနေ9နာရီအတွင်းအဲ့ဒီအချိန်လေးကိုရအောင်ဆောင်ရွက်နိုင်ပါတယ်အင်္ဂါသားသမီးတွေကမနေ့6နာရီကနေ9နာရီခွဲတော့မဟုတ်9နာရီကနေ10နာရီခွဲအင်္ဂါသားသမီးများမနေ့6နာရီကနေ9နာရီခွဲတော့မဟုတ်9နာရီကနေ10နာရီခွဲပုဒ်ထူးသားသမီးတွေကမနေ့6နာရီကနေပြီးတော့9နာရီခွဲတော့မဟုတ်10နာရီခွဲကနေ11နာရီအတွင်းခေါင်းစဉ်မင်္ဂလာဆောင်ရွက်နိုင်ပါတယ်ဒါအချိန်အတိအကျလေးဆောင်ရွက်ခြင်းနော်ပေါ်တူသားသမီးတွေမနေ့6နာရီကနေ9နာရီခွဲတို့မဟုတ်10နာရီခွဲကနေ12နာရီကြာသာပရိသတ်သမီးတွေကမနေ့9နာရီခွဲကနေ9နာရီတို့မဟုတ်10နာရီခွဲကနေ12နာရီအတွင်းကြာသာပရိသတ်သမီးမနေ့9နာရီခွဲကနေ9နာရီတို့မဟုတ်10နာရီခွဲကနေ12နာရီတောက်ကြာသားသမီးမနေ့9နာရီကနေ10နာရီခွဲအတွင်းဖြစ်ပါတယ်မနေ့9နာရီကနေ10နာရီခွဲအတွင်းတော့ဟိုဒါမင်္ဂလာအခါပို့ပြီးရွေးခြင်းနဲ့ဆိုရင်စနေသားသမီးတွေကြာတော့မနေ့6နာရီကနေ9နာရီခွဲသို့မဟုတ်မနေ့9နာရီကနေ10နာရီခွဲစနေသားသမီးတွေမနေ့6နာရီကနေ9နာရီခွဲသို့မဟုတ်9နာရီကနေ10နာရီခွဲတွေမှာ
ဒါမင်္ဂလာအခါဖြစ်နဲ့ရွေးချယ်ပြီးတော့ဆောင်ရွက်နိုင်ပါတယ်ကဲမိမိတို့မှာကြုံတွေ့နေရသောစီးပွားရေးကြမ်းမာရေးလူမှုရေးငွေကြေးရေးလုပ်ငန်းကိစ္စယာဓုဂုံချင်းအခက်အခဲအထင်ကုန်တွေအားလုံးကင်းစင်ပြေပျောက်ပြီးတော့မင်္ဂလာနှစ်သစ်မှာစိတ်သစ်လူသစ်အင်အားသစ်စွမ်းဤသစ်များနဲ့အတူအတိတ်ကောင်းနမိတ်ကောင်းဆောင်ပြီးတော့အောင်မြင်အောင်ကြိုးပမ်းတော့မူနိုင်ကြပါစေမိမိတို့ရဲ့ကံစွမ်းရှိသည်မြညံစွမ်းရှိသည်မြဝိရိယစွမ်းရှိသည်မြကိုစိုက်ထုတ်ပြီးတော့ဘေးရန်အန္တရာယ်အပေါင်းကိုကောင်းစွာကျော်လန်နေဖြစ်လျက်အောင်မြင်တော့မိတ်ဆွေများအဖြစ်ကြံလည်ဆုံစည်းခွင့်ရရှိကြပါစေလို့ဆန္ဒပြုဆုတောင်းတိုက်တွန်းအားပေးလိုက်ပါတယ်ခင်ဗျာအသုံးတည့်ကြပါစေ